တမီနာမည်ကထွင်းငယ်ပါတမီတို့အိမ်မှာဖေဖေရဲ့မိမရဲ့အမကြီးရဲ့အကိုလေးရဲ့အဘရဲ့နဲ့နွားတကောင်ရှိပါတယ်တမီတို့အိမ်ကနွားပိုက်ထဲမှာနွားကလေးလေးလည်းရှိပါတယ်တမီနဲ့အဘလမ်းလျှောက်တဲ့တုန်းကလမ်းမှာအမိုက်တွေပြေးထားတာတွေ့တော့အဘကတမီကိုရမလာပဲနေမှာဆိုလို့အဲ့ဒီလိုမလုပ်ကောင်းလို့ပြောတယ်တမီးတို့လည်းရေရိုင်ထဲကငါးသေးသေးလေးတွေနဲ့ကိုးကောင်သေးသေးလေးတွေကိုကူညီဖို့သူများတွေရေရိုင်ထဲမှာပြစ်ထားတဲ့ရေဘူးကုန်တွေကိုအိမ်ပေါ်ကောက်တာတဲ့တမီးအဖေကရေရတယ်သူကရာတီဥတုမကောင်းလို့လဲဆိုင်ရတာပါဖြစ်လို့ပတ်ဆိုင်ရှာရတာခက်ခဲလို့ငါကပါဖြစ်လို့ဆိုပြီးအမြဲညှိနေတာပဲဒါပေမဲ့ထွေးငယ်ရဲ့အပင်လေးတွေကိုတော့ဘာမှမပြောသေးဘူးဒါကတမီးတို့ရဲ့ရေဘူးခွန်လေးတွေနဲ့စိုက်ထားတဲ့အပင်လေးတွေပါဒီဘူးလေးတွေထဲမှာဆလတ်ရွက်ခရမ်းကျင်စည်းနဲ့မြုပ်သီးဝေးလေးတွေစိုက်လို့ရတယ်အဘကပြောတယ်ရေဘူးထဲမှာဆိုရင်အပင်လေးတွေကိုဒီဆိုဆိုလေးဖြစ်အောင်ထားလို့ရတော့အမြဲလေးတွေပို့ပြီးတမလာနိုင်ရဲ့ပြီးတော့တမီးတို့ကအမြဲလေးတွေပို့ပြီးကြီးလာအောင်ရေဘူးလေးတွေကိုအပေါက်လေးတွေထောက်ပေးထားရမယ်တဲ့ထွေးငယ်ကဒီအပင်လေးတွေကိုရေလောင်းပြီးမှចောင်းသွားတယ်ညမိတ်ခင်လည်းရေလောင်းပေးတယ်တမီးကဒီအပင်လေးတွေကိုချစ်တယ်မြုပ်တီးပင်ကတော့တမီးအကြိုက်ဆုံးအပင်ပါ